ཨོཆོང ལ་སাই པཕ་ཞོང སུཕུ་དེ དེ པོ་ཉ་ ལ་གང་ ཁོ མ་སི་བ་ ཨ་ཐོང་ ལོ པ་ཐོང་ ཐ་ཁུ་བི ལ་ཅོང་ ཨུ རེ་ཐོང་ མ་ལུ་ ནོ ཁུ་བི ལ་ཀོ་ དུལེ ཨུ ཏ་ཏ་ཡ་ཨོ མ་ཡ་ ཆལ་ ཆལ་ མུ་དེ ལ་ ཁ་ལ་ པ་ཀ་བ་ སོ་ཕུ་བི ཧེ་ ཨ་ དེ གང་ ཅོང་ ཨ་མ་མེ་ ཨ་ཅོང་ མ་ལུ་ ལ་ ལ་བ་ ཁ་ལོང་ ཨོཐོང་ བེ ཕུ་ཏ་དེ ལ་ ཕ་ ག་ བེ མ་ལུ་ པོ་ཉ་ གང་ མ་ནི་ ཨ་ ག་ ཁ་ལོང་ ད་ བེ་ དོ་ནོ ག་ ལ་ཁེན་ ཡུ་ པ་ཀལ་ ཨོ་ ག་ ཁུ་ ལོང་ ཀལ་ ཨུ དེ ནོ་ ཆ་ གང་ ཁོ་ ལ་ ཅོང་ ཅོང་ དེ ལ་ ཕ་ ཡུ་ ཨོཐོང་ ཐ་ ཁུ་བི བེ་ ཡོ་ ནོ་ ལོ ཅོང་ ནེ་ ལ་ ཕ་ ཡུ་ མ་ ཀེ་ ཐོང་ ག་ ནོ་ ཆ་ཀ་ ཆེ་ གེ་ དེ ལ་ ཨ་ ཁོ་ ཨོ་བ་ད་ ནོ་ དུ ཐོང་ ད་ ཕ་ ཡུ་ དེ པོ་ཉ་ གང་ ཁོ་ མ་ མ་ལུ་ ཁུ་བི ཆལ་ ཆལ་ མུ་ བ་ ལོ་ ཨོཐོང་ ཁུ་བི ཨ་ ནའི་ ནོ་ དེ མ་ ཡ་ ཕ་ ཝེ་ ལ་ མ་ ཡོ་ ནོ་ ཐོང་ བ་ ལོ་ ཨོཐོང་ ཁུ་བི ཨ་ ནའི་ ག་ དེ ཏ་ ཆ་ ཁོ་ ལ་ ཆོང་ མ་ ཀེ་ མ་ལུ་ ཕི་ གང་ ཁུ་བི ཨ་ ལ་ ཕ་ ཡུ་ ལ་ མ་ ནེ་ ཉི་ ནག་ གང་ པ་ ད་ གང་ ཁོ་ མ་ མ་ ལུ་ ཁུ་བི ཏོ་ ལ་ ཝ་ ནོ་ དེ ཕ་ ཝེ་ ལ་ ག་ ནོ་ ལོ་ སོলা ওয়া ইউ মকে দং জং ছলা গং অওয়ে ছো মুগে নং ফই নো এ ওয়া লাখিন ইউ ফ্লো সুফু অফু দং লা কো তুলি পকলে অলং ফিবে দয় খ অওয়ে মমা বু ফি গং মে তা পা ওয়ে কছা লগা নলো লা নং মুদি বাছনা দি পপলো শং সুফু দে গং নো সুয়া কো তা বং ফু দে মে মতি বা কুণ্যা গং মমা লু লং ফিবে চতন নল অবা লা নো দি ও অগি থাও ল ছ অওয়ে মকে সু মমা লু ফিব দা নো দি সোলা ওয়া নো লক ফিবে বি নো সি ဒီ ရ တကယ် တတိ ရ ဆို လို့ ဘာ မနူ ခေါ်လဲ ဘာ ဘာ တို့ လဲ လီ နေ ဒီ တော့ ဘုက္ခ တ က ဝါ မြေ ဘလော တဲ့ ပပွား ကလေး ဒီ တော့ လေ ပပူ ဝဲ ခါစု ညာ တေ ကလေး ထော လေ ထော ဒီ တော့ ဘုက္ခ နေ ပတ တဲ့ ဘလီ အဘွား နေ မော ဒီ မလော လီ တက တက တာ ရေ ကြာ ဘလော တပ် မြို့ ဝဲ လေ ဒီ တော့ လေ ဘုက္ခ တ မကြာ လေ ဒီ တော့ လေ မလော တေ လီ အဆု ခွား လေ ဒီ တော့ ဝဲ ဒီ တော့ ပထော ရေ ထော ပါ တေ ဂျို တ ပြတ် နေ ဝဲ လေ ဟဲ ကေ လေ ကမ ချာ လေ ပပွား တော် ဝါ ဒီ တော့ ဝဲ ကမ စု ထော ကဖော် ဝဲ ပကလေး ကြာ လာ မှာ ဒီ တော့ လေ new generation သိန် ဖန် ကလေး ထော လေ ထော မှာ ဒီ တော့ ရေတာ တေ ရေ ရေတာ တက နေ ဒီ တော့ ဘွေတာ မုတ်တီ တော့ ပတ်တီ ပကပမ ဝဲ ခု ခေါ် ခေါ် ဘူလာ တော့ ပကတိ မကြာ လေ ပကပ တတိ လေ ပကတိ မကြာ လေ တ လော်ဘလို ဘာ သိ တဲ့ ဖန် နေ ပကပ ကလေး လေ ဘပ် လေ ပကထော ခု ဒီ တော့ ကခု ခေါ် နေ ပခု ကလေး လေ ကတ တဘ ဒီ တော့ ပပလို လျှော် ပကတိ မကြာ လေ ပို့ တဲ့ ချော် နေ ကပတ် တာ ဒီ တော့ သွား ဒီ တော့ ဘွေတာ ပကကွာ ကလေး ပဖော် လီ ကွာ ခါ စုညာ ဒီ တော့ လေ ကလေး ထော် ထော် နေ ဝါ ကွာ နေ ပေါ် ကလေး ကစော် နေ လေ ရရ ကွာ နေ ကေတာ တက် ခု တက် ဖို့ တော့ မ တန်တာ ပန် နေ လာ တာ ပြ ပန် နေ မ လကီ ကတ နေ ရေ တော့ တက် ကလေး ကတိ မှာ ဒီ တော့ ရေ ရရ တကွာ ကော အဲ ယမ သေး မြာ သွန် နေ မှာ ချက် ပါ ရေ ပွာ ကလေး တော့ ဒီ တာ ခု လာ မ ဥဒတ် ဲ မမ လူ ထောင်း ပညာ ကော ဘေး လေ ခောက် ကြ ပါ တို့ မဘူ မ လူ ဖိ ကန် ချွေ ဝေး ချက် လာ ချက် လာ မွန် တဲ့ အတွက် ဖော် ခုန တော့ ဘာချနာ ဒီ လိုင်း ပျော် ချက် လာ မွန် နော် ကေ ချူ နော် ဒီ ပါ လော် ခု လေ ကော လော် ဒီ တောက် ချာ ဩကိ ဝါ လ ချော မကဲ မဘူ ဖိ ဝေး ချက် လာ မွန် နော် ကေ ချူ ယူ လနဲ့ ရေ နော် ဘာချနာ ဒီ ချက် မ လူ ဝန် ခော ချက် တော် နော် ဩဝေး ကချ လ က နော် လော် ဘာချန်တာ အဝေး ဒါ ကျု တဲ့ အဝေး လော် ကလ ဖိ ဝေး ဘေး ရေ နော် စီ ညနေ နဲ့ ဆို တော့ ဒါပေမဲ့ ဒါ လုတ် တင် နေ လို့ ချင် နေ ပေါ့ နော် ဘာလို့ ဆို တော့ ဒီ အခကြီး ငွေ ပြီး ယူ ပြီး တင် တာ ထဲ ပေါ့ နော် ဒီလို ကို ကို စိတ် ရင်း နဲ့ အဲ့လို လို အလား ပြေ တာ က ပို့ တော့ အဆင် ပြေ ဒါပေမဲ့ စိတ် မ ပြေ တာ လဲ စိတ် ချင် ရှိ မယ် ကွာ ဒါပေမဲ့ အဲ့ဒါ ကို ဖယ် ထား လိုက် ရေ တော့ အဆင် ပြေ လို့ လို ချင် တာ ပဲ နော် ဒီ အချိန် က ပညာ ရေး ဘက် က ကြည့် မှ ဆို ရင် ကွာ ဟို နိုင်ငံ ရေး ချင် နေ ကြောင် ကြောင်သွား ကြောင် တဲ ရေး ညီ ကို မမ ရေး ရှိ ပေါ့ နော် ပြီး တော့ ခေါ်ရနေရလို့ပြောမှာဆိုတော့ဒီကတော့ညီကိုမမရများရှိရသူတို့လည်းပညာရေးဘက်မှာဆိုသူတို့လည်းလူရှိပါပဲလေအားကြောင့်သူတို့နေနဲ့လည်းပညာရေးကိုလူရှိမှာပဲဆိုတော့အဲ့လိုမျိုးစိတ်နဲ့လာတော့တင်ကြကြည့်ပေါ့နော်စဉ်းစားထားတာတော့သူတက်သူအဲ့ဒီဘွဲတစ်ခုရပြီဆိုရင်ဟိုကျန်းစာတင်ကြောင်းဆက်တဲ့ဖို့ရှိတယ်ပေါ့နော်ဒါပေမဲ့အခုဒီမှာလောလောဆယ်ဆယ်ဘွဲများတည်တော့ပါကြီးကလည်းပြောတဲ့ ဒီ နောက် ချာ တိ ဘာ ထာ ပုံ ရ ကန် တယ် မ အောင် နောက် ဖိ တန် ဖူ တာ တဲ့ အကော လိုက် ခု လာ ဝါ ယု ဘေး ကီ မ ပါ ဘော မ ပါ အော် တို့ ဘဲ မ လူ ပူ ချက် ဖိ ဝေး ချက် လာ မွ အလက ခု နော် တော့ မွေ ဝေး ချက် လာ မွ နော် မွန် တရား ဖောင် ဖောင် နော် တော့ မ မ လူ ထောင် ဖိ ဝေး လိုက် ခု လာ ဝါ ချက် လာ မွ နော် မွန် တရား ဖောင် ထွန် ယု ပပလောရှောင် စုခုတဲ့ကော ဒေ ပုံညကန်ယု ဘေး မထောင်းထော အာထောင်းထန် ပြီးသို့ ခွေ ဥပဒကန်ကြန် နဲ့ အော်လ ချောင် အဝေး ထောင်း အဝေး မမ ဘူ ဖိဗဒနော်ဒီ အဝေး လော်ကလ ဖိဗေး လ ချောင် ဘေး ရေနွန်တာစီ ထိုယုတ်တော့ကုသတဲ့ကထောင်းကြောင့်တော့လေဟပါအောဟပါသာမလူပါသာတာဖိထောင်းနေထားလဲကျောင်းထောင်းနေထားလဲဖပညာရေးပေါ်တော့နေထားလဲကျောင်းပါသာထိုင်ဆယ်ရင်းလဲအတူတဲ့ကုဒီကုကတဲ့အဝပါသာ
badare putade to ki bachu ba papa le le ingala de jode tuve me prongado tengo que maluki le tabo no chumu la bueno chumu la bueno le diye cheno o phayen no chipi yu no o phayen no bada bada no bada phayen bada to haplo song kabe haplo song le punya de ho le punya de ho gain gain ya de ho no bada thunga mo le kabe kabe aplo de do kabe kabe aplo nai gan de do kabe kabe mani pinya ye chano do no ma che bada no o lo na na di chumu no chumu na akhe khe o la na di akhe khe o la na di ma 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 kru su thon ni chumu chumu da no cha tu di punya ga malu mani o thong we ga pu yi to wa di nau cha ga kho la cha ba thong tha pu we malu la a thon lo su jo no cha ga chi ge de la a kho o bi da no do ba lo o thong pu bi da na yu ma bu phi gan cha la no taw thia o cha la cha la mung de la pha chang hong lo kle pu we bi no no haplo song le ju phuen lai chang cha tu kabe kabe ma kya a ga le ma kya ma thong tho a ti the ma thong tho pho ku phong ku a ga no kham lo ve la che le a no vi yau le ma bu ma chen la si tong da da mya me so yin de ja a song so le tai lo a sin pi lo bo no chang da mya yo sa jet da bo no ji ya da bo no sa ye ba ye sin pi lo lo chin lo no လူမျိုးနေရပါဘောနော်အကြောင်းလာတဲ့ကလေးတွေကိုဘောနော်အထောက်ပံ့နေဘောနော်လူတို့လူအဲ့တဲ့ဟာလေးတွေကိုဘောနော်ထောက်ပံ့တော့ပြည့်တော့ပြည့်လို့ဖြစ်စေဖြစ်စေချင်ဘောနော်ထောက်ပံ့ခုခုဘောနော်လူတို့လူအဲ့တဲ့ထောက်ပံ့နေအခါယူနော်လပူရတော့လေးနောက်ဂျာဗန်ခွန်လက်ချောင်းပေါထောင်းထားပြီးမလို့လာထောလဆူဂျုံဖယူဂျုံသားကလည်းတဲအားကောင်းပြတဲ့နော်တို့မမလို့ထောင်းခွန်ညချက်လောင်းချက်လေအော်တဲ့ဘာချန်သားမအောင်လူထိထိကမအောင်လောင်းကလေတဲ့ဖိုင်တာအခေါ်လက်ခုသားချလူကွဲလောင်းကလေမတော့ထောင်းပြပြကောချက်ဖိကန်လာအားကောဘာလို့အော်ထောင်းပြပြနော်ဒီဒီရပါဝေးပြီးရတော့ဖယ်နော်